အားလုံးမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ချန်ပီယံပြိုင်ပွဲတက်နေအောင်လည်းမင်္ဂလာပါ။ဆိုတော့အခုကျွန်တော်တို့အပြောင်းအရွှေ့အကြောင်းကိုပြောခင်လက်ရှိမှာဒီ Spain ဘောလုံးလောကရဲ့ခံဝင်ကစားသမားတယောက်ဖြစ်လို့ကျွန်တော်တို့ England Premier League မှာလည်းတကယ့်ကို Legend Player တယောက်ဖြစ်ကစားခဲ့တဲ့다 Sex Fabricius ပိုလေ Arsenal အတွင်းရကစားမဟောင်းဖြစ်တဲ့နောက် Chelsea အတွက်မှာလည်းတကယ့်ကိုခြေစွမ်းပြတဲ့ကစားသမားတယောက်ဖြစ်ပြီးတော့ FC Barcelona အပါဝင် take dancing ရှိတဲ့ spain queen လေကစားမတယောက်ဖြစ်တယ်ဆိုတော့ fabregas ကအသက်36နှစ်အရွယ်မှာသူရေကစားမဘွားကိုအပီးတိုင်အနာယူခဲ့ကြောင်းကြီးညာခဲ့တယ်ကစားမဘွားကအခု arsenal ကိုသူ26နှစ်သားလေးနဲ့သူခြေစွမ်းပြနိုင်ရင်ပေါ့သူကစားမဘွားမှာဒီအသက်နှစ်ပေါင်း20ကျော်သူကစားခဲ့တယ်ပွဲအပြည့်938ပွဲ ဒါအတွင်းကတော့တရားနဲ့ငါးကုန်းနဲ့ဒါနိုင်ငံလျှွေးစဉ်အသင်းအတွက်အများဆုံးခြေစွမ်းပြကစားနိုင်ခဲ့သလိုဒါလျှွေးစဉ်မာလည်းပွဲပေါင်း100ကျော်ကစားရယ်အောင်မြင်မှုအနေနဲ့စပိန်ရဲ့ဝေါကတ်ယူတဲ့ယူရိုပြိုင်ပွဲချန်ပီယံဖြစ်တယ်တစ်ဖက်မှာတော့ Chelsea နဲ့ဒါ Premier League ချန်ပီယံနှစ်ချိန် La Liga ချန်ပီယံ Arsenal နဲ့ FA Cup အပါဝင်ဒါစုပြားတွေရရှိခဲ့ပြီးတော့အောင်မြင်မှု မြောက်စွာရရှိခဲ့တဲ့ assess fabricat ဖြစ်တယ်ဆိုတော့ fabricats ကိုကျွန်တော်တို့စသီးတာကကျွန်တော်မှတ်မှတ်ရပဲအရင်နှောင်းကဒီ patrick viera ရဲ့နေရာမှာ arsenal ကအစားထိုးခစားရင်မာဒီသမားလေးကတကယ့်ကိုအေးသွေးမြင့်တဲ့ခစားမဖြစ်တယ်အိုက်ကနေစပြီးတော့ arsenal ပိတ်သက်တွေကသူ့ကိုတောက်ရှောက်ကိုသဘောကြားရင်လူငယ် တယောက်အနေနဲ့အာဆင်နယ်ရဲ့ကလပ်ကပတိန်ဖြစ်တယ်။အခု2010ကမ္ဘာဖလားပြိုင်ပွဲမှာချန်ပီယံဖြစ်ပြီးတောင်ပိုင်းမှာဒါအာဆင်နယ်အသင်းကနေထွက်ပြီးတော့ဘာစီလိုနာကိုပြောင်းသွားတယ်။အဲ့တုန်းကအာဆင်နယ်ပြည်သက်တွေကသူ့ကိုနည်းနည်းလေးစိတ်ပြတ်သွားတဲ့အချက်ကဘာစီလိုနာကိုပြောင်းဖို့အတွက်ကိုအာဆင်နယ်အသင်းကသူ့ကိုဒါအပိုဆုကြေးငွေပေးမဲ့ bonus ကိုပါအတုံးချပေးတော့ငါးသန်းထင်တယ်။အတုံးချပြီးတော့ FC ဘာစီလိုနာကိုရောက်သွားတယ်။ဒါပေမဲ့သူဘာစီလိုနာမှာသူကမကောင်းဘူးပြ။သူရောက်တဲ့၄နှစ်တာကာလအတွင်းမှာဘာစီလိုနာက ဘလပြောင်းလဲ၃နှစ်ကျော်ပေါ့လေအဲ့ဒီတုန်းကမှသူဘာစနာကဒီချాంပီယံလိဖလားမရဘူး။ तू ပြန်လာတဲ့အချိန်၄နှစ်ပေါ့လေ तू तू ပြန်လာတဲ့အချိန်ကဆပီးတော့မှ तू ပြန်သွားတဲ့အချိန်မှာဘာစနာကချాంပီယံလိပြန်ရတယ်။ဆိုတော့ तू ချాంပီယံလိလိုချင်လို့ FC ဘာစနာကို तू ပြောင်းခဲ့တယ်။ဒါပေမဲ့လာလီဂါနဲ့ပဲအဆုံးသတ်ခဲ့တယ်။ဆိုတော့ तू ကစားမားဘွားကဒီဖက်ဘရီကတ်ဆိုကျွန်တော်ကြိုက်တဲ့အချက်ကဘာလဲဆိုတော့ vision အများကြီးကောင်းတယ်။လူငယ်ကစားမားတယောက်ဖြစ်တယ် तू က long pass ကို short pass ကိုပြီးရင် away quick ကောင်းနေသူပုံစံကြည့်လို့ရှိရင်တော့ဒီ physical ဘိုင်းမှာအားနေလို့ထင်ရဒါပေမဲ့ကွင်းလယ်ကောင်းကောင်း control လုပ်နိုင်နေတယ်ကျွန်တော်အခုချိန်ညပန့်ပြပါသေးတယ်ဒီယိုကိုစတာကိုပို့ပေးလိုက်တဲ့အလုံးလေဒီ chelsea နဲ့ဒီ man city နဲ့ပွဲတော့အဲတော့အန်တိုနီယိုကွန်ဒီကဒီအတ္တိယက်ကွင်းမှာ3-1နဲ့နိုင်နေပွဲဆိုကွတ်တီပဲလောင်းမိုးချပေးတာတိုင်းတိုင်းဖြစ်နေတာ man city တကယ်နိုင်သွားတဲ့ chelsea အဲတော့တစ်လုံးတည်းပဲ တမ်ပူရနောက်တစ်ခါထော်တန်ဟော့စပါနဲ့ပွဲတော်လ so, ေးဆာနာဆပေးပေးခြင်းမှာဂို ग, းသွင်းတော့တော်တော်များများကျွန်တော်ဖာဘရီကက်စ်နဲ့အမှတ်ရရအန္တရာယ်ရှိတယ်။အမှတ်ရရအန္တရာယ်ရှိခဲ့တယ်။ဆိုတော့ဖာဘရီကက်စ်ကအခုသူကစားမပွားအဆုံးသက်ချိန်မှာဒီကမ္ဘာဖလားရတယ်ယူရိုရတယ်ပရီးမီးယားလိဂ်နှစ်ချိန်ရတယ်ယူရိုပါလိတစ်ချိန်ရတယ်ပြီးတော့မကလပ် World Club Champion တစ်ချိန်ရတယ်ပြီးတာနဲ့ La Liga Community Tie FA Cup နှစ်ချိန်ရပြီးတော့ Copa del Rey ပြီးတော့まあ supermarket တစ်ချောင်းနဲ့ Uyoppa supermarket နဲ့ Spain Superpla နှစ်ချောင်းဆိုတော့အောင်မြင်မှုအနေနဲ့ fabric ကဆိုတော့တော်တော်လေးတော့အောင်မြင်ခဲ့တယ်ဒါပေမဲ့ကျွန်တော်ပြောလို့ဗောလေသူအလုံးဂျင်းဆုံးဖြစ်တဲ့ Uyoppa Champions League ဖလားကိုလူချင်းလို့ဘာစီနားကိုပြောင်းရွှေ့ခဲ့ပေမဲ့ဒါပေမဲ့ဘယ်လိုပြောမလဲနောက်ဆုံးမှာတော့ဘာစီနားအသင်းမှာသူအောင်မြင်မှုအဲ့လောက်မရခဲ့ဘူးကျွန်တော်မှတ်မှတ်ရပဲသူပြောင်းသွားတဲ့ချိန်ကဒီ Cristiano Ronaldo နဲ့ Leo Messi ရဲ့ဖြီကာလာဗျာ La Liga မှာလူတိုင်း El Clasico စောင့်ကြည့်တဲ့အချိန်ပဲ အလောက်တီဟုတ်ကောင်းတဲ့အချိန်ကျွန်တော်မှတ်မှတ်ရပဲကျွန်တော်အဲတုန်းကကျွန်တော်ဝမ်ဘလီနားမှာကျွန်တော်အလုလုတာဗောလေအဲတုန်းကတပေါင်းဆိုင်တပေါင်းဆိုင်မှာကျွန်တော်အလုလုတော့ဘာဒီစီယူတပေါင်းအဲတပေါင်းဆိုင်မှာအလုလုတော့အဲနားမှာလုတော့ကျွန်တော်တို့ဟိုလာလီဂါပွဲတွေကညာ7နိုင်ကန်နေ7နိုင်ကန်ရင်ကျွန်တော်ကအလုတ်က7နိုင်မှပြရတော့မန်နေဂျာကိုတောင်းတော့မှခွင်တောင်းပြီးတော့လည်းကျွန်တော်အလုတ်ပြီးတော့လည်းအထောက်ဆွဲပြီးတော့အဲမှာစာဖရီဂက်စ်နော်အကလစစ်ကွာအများကြီးညာပိုင်းကတာများတယ် အဲ့မှာကျွန်တော်မှတ်မှတ်ရရတကယ်ကောင်းတဲ့ပွဲတွေကိုကျွန်တော်သွားသွားကြည့်တာပေါ့လေဆိုတော့ Fabricate ဆိုကျွန်တော်အမှတ်တရအများကြီးရှိတယ်။ Arsenal ပေးသက်တောင်အနေနဲ့ကိုင်းထဲမှာလည်းအာပေးခဲ့ဘူးတယ်။အဲကိုင်းထဲမှာအာပေးခဲ့ဘူး။ Barcelona ပေး Barcelona ကိုင်းလေကျွန်တော်တူတူသွားပြီးတော့ကြည့်ခဲ့ဘူးတယ်။ဒါပေမဲ့ဒီဘယ်လိုပြောမလဲ Chelsea ကိုပြန်လာတဲ့အချိန်မှာတော့သူဘယ်လိုပြောမလဲပေးသက်တော်တော်များများရဲ့အခမ်းဆိုဖြစ်တာပေါ့လေ။ဒါပေမဲ့ Chelsea မှာသူတော်လေးကောင်းတယ်။အောင်မြင်တယ်ဘယ်တော့မှ Arsenal ကိုပုတ်ခတ်တဲ့အခြေကားတစ်လုံးမှမပြောကြည့်တော့အခုချိန်ကြီးလေ Professional ဆန်နေ professional ဆန so, ်နေဆိုတော့ဒါ safa progress ကတော့အခုလက်ရှိမှာကိုမူအသိရဲ့ဒါနီးပြအဖြစ်သူဆက်ပြီးတောင်းယူမယ်ဆိုတော့အခုလက်ရှိကစားမဘွားကနားတာနဲ့ကိုမူရဲ့နီးပြပေါ့လေနီးပြဖြစ်ဆောင်ရမယ်ပြည်တာနဲ့နီးပြလောကထဲကိုဖြည်းဖြည်းချင်းစတင်ဝင်ပြီးတော့အောင်မြင်မှုတွေရရှိဖို့လေကျွန်တော်ကတော့မျှော်လင့်တာပေါ့လေဘာဖြစ်ဖြစ်ကစားမဘွားမှာ complete performance ဖြစ်ခဲ့တဲ့ဒီ account တေးသေးနဲ့เนาะ account တေးသေးနဲ့တကယ်ကို vision ကောင်းကောင်းနဲ့ ဒါစပိန်မှာဆို4ဆမနန်အောင်နံပါတ်9အောင်တုံးကြီးရဲကစားမှာပေါ့လေတကယ်ကိုသူ့ခေသူ့ခါကတကယ်ကောင်းခဲ့ရကစားမှာပေါ့လေဖာဘီဂက်စ်နဲ့ပတ်သက်လို့အမှတ်တရရှင်ကေရင်ဘာរីရှိတယ်လို့ထင်လဲဒါကောမတ်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်